ကဲဆက်လက်ပြောမှာနောက်ထပ် 7.2 ပေါ့နော်အခန်း9ရဲ့နံပါတ်1လေးပြင်ညီရဲ့ပြင်ညီတစ်ခုပေါ်မှာအမှတ်တွေကိုနေရာချတဲ့ဟိုဟိုသွားပြီးတော့မှလေ့လာကြည့်အောင်ပြင်ညီဆိုတော့ဟိုမြင်နေကြသည်ဆယ်ရဆောင်ရွက်မျက်နှာပြင်ဖုန်းစကရင်ဒါတွေအကုန်လုံးကဒါပြင်ညီတဘောတရားတွေရှိတယ်ဇပွဲခုံဒါတွေပေါ့နော်ပြီးလို့ရှိရင်ကပြင်ညီကိုဟိုညီညာတဲ့ပြန့်ပြူတဲ့မျက်နှာပြင်တစ်ခုကိုစဉ်းစားလို့ရတယ်ပေါ့လीနော်ကဲအဲ့ဒါဆိုတော့ဥပမာစဉ်းစားကြည့်ကြည့်အောင်ညီညာပြန့်ပြူတဲ့ဇပွဲခုံလေးတစ်ခုရှိတယ်ဇပွဲခုံပေါ်မှာဇပွဲခုံပေါ်မှာဘာတင်ထားမလဲဆိုတော့ခဲတံလေးတစ်ချောင်းခဲတံမကောင်းအာအဲ့ပါတင်နိုင်ကောင်းလေခဲပြက်လေးတခုပေါ့နော်တို့မလို့ရှိရင်လည်းပဲအကောင်လေးတကောင်ကြာနေထားပါတော့နော်ဘာရော့ဆိုက်လေးတကောင်စပိုင်ဒါမန်ကြာနေထားလိုက်ပါတော့နော်စပိုင်ဒါပင့်ကူတခုပင့်ကူတကောင်ကဟိုဇပွဲခုံပေါ်မှာရှိရဲအဲ့ဒါဆိုတော့အဲ့ပင့်ကူရဲ့တီနေရကိုပြောဖို့ဆိုရင်ဘယ်လိုပြောလို့ရလဲပေါ့လीနော်အဲ့ဒါဆိုတော့တီနေရကိုပြောဖို့ဆိုရင်ဘာတွေလိုလာလဲလို့ပြောလို့ရှိရင်ဒီကောင်ကြီးဒီနေရာရွေ့နေရာမဟုတ်ပဲねတနေရာမှာငြိမ်နေတယ်ဆိုရင်အနည်းဆုံးပြောလို့ရတာဒီအကွာဝေးနှမျိုးနဲ့ပြောလို့ရတယ်ပထမအအောင်ဆုံးကဒီဘက်ကနေအဲဒီဘက်ပြင်ကြီးကဒီဘက်ရဲ့အတိုင်ပေါ့ဒီဘက်ကအလျားနေပေါ့နော်ဒီဘက်ကနေဘလောက်ကွာဝေးမှုရှိတယ်လဲဆိုတော့အကွာဝေးလေးကိုလမ်းပြီးပြောလိုက်မယ်ပေါ့လीနော်အကွာဝေးပြောတဲ့အခါကျရင်ခဏတုန်းကသူ့ရဲ့ဟိုပြင်ကြီးမျက်နှာပြင်ပေါ်မှာတည်နေရာတတ်မှတ်တဲ့အကွာဝေးလေးနဲ့ဒီကောင်ဘယ်နှ unit ရှိလဲပေါ့နော်ဒါ4 unit ရှိရဆိုလဲ4 unit ပေါ့နော်ဒါလို့အကွာဝေးတိုင်းလိုက်မယ်လမ်းပြီးတော့မှပြီးလို့ရှိရင်လဲအဲ့ဒီ၄ဆိုရင်၄ရဲ့နေရာတွေကအများကြီးရှိနေတာဖြစ်တဲ့အတွက်ကြောင့်မလို့၄ဆိုရင်ဒီကောင်ကြီးဒီအများကြီးနေရာမှာနေရာတွေအများကြီးရှိနိုင်နေတယ်အဲ့ဒီအတွက်ကြောင့်မလို့နောက်ထပ်နေရာတနေရာနေလမ်းပြီးတော့မှတိုင်းလို့တိုင်းလိုင်းတိုင်းလိုင်းမှသာလင်ဟိုတန်ဖိုးကဒီနေရာလုံးဝအတိတိကျဖြစ်မယ်ပေါ့လीနော်ဒီကနေလည်းပဲသူကဘယ်နှ unit ရှိလဲပေါ့နော်ထားပါတော့ဒီမှာဆိုရင်2 unit ရှိထားပါတော့နော်2 unit ရှိရဆိုရင်သူ့ရဲ့တန်ဖိုးကိုပြောတဲ့အခါကြလို့ရှိရင်ဒီဘက်ကတန်ဖိုးက4 unit ဒီဘက်ကတန်ဖိုးက2 unit လို့ပြောတာဖြစ်တဲ့အတွက်ကြောင့်မလို့တန်ဖိုးနှမျိုးနဲ့ပြောလို့ရှိရင်သူ့ရဲ့ဒီနေရာကိုကောင်းကောင်းလေးတန်ဖိုးတက်မှတ်လို့ရမှာဖြစ်တယ်ပေါ့လीနော်အဲ့ဒါဆိုတော့4.2 ပေါ့နော်ဆရာဒီလိုလေးပြောလိုက်မယ်4.2ဆိုတော့ 4 အတိတ်ပဲဒီဘက်ကနေညာဘက်ကနေဘလောက်ကွာဝေးတယ်လဲဒီအကွာဝေးလေးကိုပြောတာဖြစ်ပြီးတော့မှအဒီရဲ့အကွာဝေးကကျတော့ဘယ်ဘက်ကနေဘလောက်အပေါ်ဘလောက်ကွာဝေးတယ်လဲပြောတာဖြစ်တယ်ပေါ့လीနော်အဲဆိုတော့4.2ဆိုတာဒီ 4.2 ဆိုတာဒီ coordinate လို့ခေါ်တယ်ပေါ့နော် coordinate ဆိုတာဖက်နယ်လိုမျိုးပဲသူကတတွဲပေါ့လीနော်အဘာဒီမှာနောက်ထပ်စဉ်းစားချက်တစ်ခုကကျတော့ဒါ coordinate system ရဲ့သဘောတဘောလေးဒီတီနေရာတက်မှတ်ဖို့အတုံးပြူတာဖြစ်တယ်ပေါ့လीနော်ကဲအဲ့ဒါဆိုတော့ဆရာတို့ဒီကဝဲဝန်နဲ့ဒီဟာလေးအကောင်လေးတွေရဲ့နေရာတက်မှတ်ထားတဲ့ဟာလေးတွေကိုအရင်ဆုံးလေ့လာကြည့်ကြည့်မယ်ပေါ့လीနော်နေရာတက်မှတ်တယ်ဆိုတာကဒီမှာဆိုရင်ဆရာတို့အမြင်သာဆုံးဥပမာဆိုရင်ချက်ခုံနေမှာပေါ့နော်ချက်ထိုးလို့ရှင်အဲတွေ့ရလိမ့်မယ်ဒီနံပါတ်တွေပေါ့နော် A B C D E F G အောက်မှာကျတော့1 2 3 4ပေါ့လीနော်ဒီမှာဆိုရင်ဆရာကချင်းသေးယုံကဘယ်နားမှာရှိရလဲလို့ပြောလို့ရှင်ဒီမှာအဝင်အထွက်ရှိရအောင်ပေါ့နော်အဝင်အထွက်ဘယ်ဘက်နေဝင်ဒီဘက်ကနေထွက်ပေါ့နော်အဝင်အထွက်ရှိရထားပါတော့ဒါပေမဲ့ तू ကတင်းဒီရဲ့မိချောင်းချင်းသေးရဲ့နေရာဆိုရင်သူက1ရဲ့ D ရဲ့နေရာမှာတည်ရှိရပါလို့နော် 1D လို့ဆရာတို့ပြောလို့ရတယ်ဒီဘက်ကအတိုင်ကကျတော့ 1 မှာရှိပြီးတော့မှဒီရဲ့ row ပေါ့နော် row အလျားလိုက်ကကျတော့ D ဆိုတဲ့ဟာမှာရှိရပါလို့နော်ဒါဆိုချင်းသေးရဲ့နေရာကိုတတ်မှတ်လို့ရှင်1ရဲ့ D ရဲ့လို့ပြောလိုက်တာနဲ့ဆရာတို့ဒီတန်းပြီးတော့မှတည်နိုင်မှာဖြစ်တယ်ပေါ့လို့နော်အဲဒီမှာလည်းပဲထားလိုက်ပါတော့ဝက်ဝန်ဆိုရင်လည်းပဲ3ရဲ့ C ရဲ့ပေါ့လို့နော် 3C ဆိုပြောလိုက်လို့ရှင်ဒါဝက်ဝန်ဆိုတာတန်းပြီးတော့မှတည်ဒါ C ကဘာကိုစားပြရလဲ C ဆိုတာဒီရဲ့horizontal at the ဆရာတို့ရဲ့မြင်းနှစ်ချောင်းမှာတချောင်းကိုကိုစားပြုတဲ့အကွာဝေးလေးဖြစ်မှာပေါ့နော်တတိယအဖြစ်ဆိုအပေါ်ကိုတက်မဲ့ unit လေးဖြစ်တဲ့အပေါ်ကိုသွားခြင်းနဲ့ဟာက A ဆိုတဲ့ unit B ဆိုနောက်ထပ်အပေါ်ထပ်သွားပေါ့နော်ဒါမျိုးပြောတာ1 2 3 4ရလဲစသည်အဖြစ်ကိုပြောခြင်းတဲ့နေရာပြောလို့ရတယ်ပေါ့နော်ဒါဆိုတော့ sin ဘယ်နားမှာရှိလဲ sin ဘယ်နားမှာရှိလဲဆိုတော့ဒီဘက်ကနေ9အပေါ်ကိုကြတော့e ပေါ့နော် 5e မှာ sin ရှိပါတယ်ပေါ့နော်ဒါကတော့ဆရာတို့အကွက်လေးတွေနဲ့ပြောတာဖြစ်တယ်ပေါ့လीနော်ဒါကတော့ coordinate ရဲ့သဘောတရားအခြေခံလေးတွေဖြစ်ပါတယ်ကဲအဲ့ဒါဆိုတော့နောက်ထပ်ဒီထပ်ပို့ပြီးတော့မှအသေးစိတ်တဲ့ဒီကောင်တွေကိုတီးလို့ရှင်ဆရာတို့မြေပုံတွေကိုလည်းပဲခံမှန်းလို့ရတယ်ပေါ့နော်မြေပုံတွေဆိုရင်တော့ဆရာတို့ကတက်ဆိုင်ရအကွက်တစ်ကွက်လိုက်ရှိမှာမဟုတ်ပဲねသူကနေရာတွေဒီပို့ပြီးတော့မှဒီမှာဆိုမွေရဲ့မွေဒီအခန်းထဲမှာပဲနေနေရသူကြိုက်တဲ့နေရာမှာနေမယ်ဒါပေမဲ့ဒီအခန်းတက်ခန်းလုံးကိုစားပြူပြီးပြောတာပေါ့နော်ဒါပေမဲ့ဆရာတို့အမတ်တစ်ခုပဲကိုစားပြူပြီးပြောတဲ့အခါမျိုးကြားလို့ရှင်ပို့ပြီးတော့မှအသေးစိတ်ရတယ်ပေါ့လीနော်အသေးစိတ်တယ်ဆိုတာကဒီမှာဆိုရင်ဆရာကဘယ်နေရာကိုသွားခြင်းလဲဆိုရင်အဲဒီအမြင်သာတဲ့နေရာတာယာကုန်းပေါ့နော်တာယာကုန်းကိုသွားခြင်းလဲဆိုရင်ဆရာကညာဘက်ကိုတယူနဲ့နှစ်ယူနဲ့သွားပေးရမယ်ပြီးလို့ရှင်အပေါ်တယူနဲ့နှစ်ယူနဲ့သုံးယူနဲ့၄ unit တက်ရမယ်ပေါ့နော်အဲ့ဒါဆိုဆရာရဲ့ coordinate system မှာဆိုရင်ဘယ်လိုမျိုးတက်မှတ်လို့ရလဲလို့ပြောလို့ရှင်ဘေးသွားတဲ့ unit နဲ့အပေါ်သွားတဲ့ unit ပေါ့နော်အဲ့ဒီနှစ်ခုကိုတန်ဖိုးတက်မှတ်ပေးလိုက်လို့ရှင်ရပြီတာယာကုန်းရဲ့ coordinate သူ့ရဲ့တည်နေရနေထားမှာဆိုရင်ဘာရှိလဲဆိုရင်ဘေးကို1 2 unit ရှိမယ်၄ unit ပေါ့နော်
na unit apaw pe ho twar le lo so lo ra pi lo shin apaw ban na unit le so ra 4 unit paw le no a so si pyan mi raw ma anit chot lai me so yin sia ye unit di apaw ko be ho na unit twar de be ho na unit apaw ja raw 4 unit twar de paw le no a ra so di niya o yauk shi ma di di bak ka ne di bak ka 4 so yin di niya yauk shi ma phit de paw le no sia di ga ni be pyan mi raw ma pya bi me aei ma 4 ne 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 4 ne tu da la paw no a dei be a ne 4 ko twar ji ji me sia ne 4 so re a dei be ga ၄နှစ်နဲ့၄နှစ်နဲ့နော်၄နှစ်နဲ့၄နှစ်နဲ့တူတယ်လားဗောနော်အတိတ်ပဲနှစ်၄ဆိုရဲ့အတိတ်ပဲက၄နှစ်နဲ့၄နှစ်နဲ့နော်၄နှစ်နဲ့၄နှစ်တူလေးရကျတော့အမြဲတမ်းဒီဘေးယူနစ်ကိုအရင်ဆုံးရည်ကြရပါလိမ့်နော်ဒါဘေးယူနစ်ပြီးလို့ရှိရင်အပုံနဲ့ယူနစ်သွားလိုက်မယ်ဆိုရင်က၁နှစ်ဆိုတော့ဒီနေရာရောက်သွားမှာဖြစ်တယ်ဒါဒီတာယာကုန်းမဟုတ်ဘူးဗောနော်အဲ့ဒီအတွက်ကြောင့်မလို့
ခက်နေရပါတော့ဒီမှာဆိုရင်3ခွဲလောက်ဖြစ်မှာပါเนาะ3ခွဲ 3.5 ပြီးတဲ့ခါကျရင်အပေါ်ကြဘယ်နဲ့ unit လဲဆိုတော့အပေါ်ကြတက် unit ဖြစ်တယ် 3.5.1 စသည်အဖြစ်ဖော်ပြလို့ရမှာဖြစ်တယ်ဆရာတွေမှာရောင်ကနည်းနည်းလေးဒါမှညောင်ပင်သားညောင်ပင်သားကိုကြီးလိုက်လို့ရှင်ညောင်ပင်သားရဲ့ unit ဒီ3 4 4 unit အပေါ်ကြ3 4 5 6 6 unit 4 6ဖြစ်မှာပေါ့လीเนาะအဲဆိုတော့4ရဲ6ရဲ unit နှစ်ခုလုံးကအတူတူပဲဖြစ်နေ4 4ဆိုရင်တော့ပြောင်းပြန်လည်လဲအဲ့နေရာပဲတည်ရှိမှာဖြစ်တယ်ပေါ့လीเนาะအဲ့မှာအရေးကြီးဆုံးနေရာကနောက်ဆုံးတနေရာဒီနေရာလေးပေါ့လीဒီနေရာလေးတွေစမှတ်ဖြစ်တယ်ဆရာတို့ line နှလောင်းလုံးလေးရဲ့စုံနဲ့မြင်းနှကြောင်းလုံးပေါ့နော်ဆရာတို့ပထမအောင်ဆုံးလေ့လာခဲ့တဲ့မြင်းနှကြောင်းလုံးရဲ့စုံမဲ့ဖြစ်တာဖြစ်တဲ့ကြောင့်အဲ့စုံမဲ့ဒီ3.0.0တနည်းအားဖြင့်စမှတ်လို့လဲဆရာတို့တက်မှတ်လို့ရတယ်0.0ဆိုတဲ့အမှတ်ပေါ့လीနော်အဲ့ဒါတက်မှတ်ပဲရှိမှာကဲအဲ့မှာနောက်ထပ်တခြားမှတ်တွေကိုလည်းပဲ define လုပ်လို့ရတယ်အဲဒီမှာဆိုရင်တဖန်းစိတ်ဆိုရင် 1 2 3 4 54 4ပေါ့နော်5 4ပေါ့တာ5 4ပေါ့နော်အလေး5နဲ့မတူဘူးလीနော်ဒီဘက်ညာဘက်ကိုအရင်သွားတဲ့ဟာကိုပဲဘလိုနည်းနည်းစဉ်းစားပေးရမှာပေါ့နော်အဲဆိုဆရာဒီဘက်ကဟာလေးဖြတ်လိုက်တော့မယ်ဒီ10 4 5 6 6နဲ့10 3 4 5 6နဲ့5 6နဲ့4ခွဲပေါ့နော်6နဲ့4ခွဲဆိုရင်ဆရာဒီရဲ့အမှတ်လေးကိုရောက်မှာ6ရဲ4ခွဲရဲ့ပေါ့เนาะစသည်အားဖြင့်ဒါအမှတ်တိုင်းကို define လုပ်လို့ရမှာဖြစ်တယ်ဒါဆိုဆရာတို့ပုံစံလေးတွေသွားပြီးတော့မှလေ့လာကြည့်ကြည့်အောင်ပေါ့เนาะ exercise လေးကျင့်ခန်းလေ့ကျင့်ခန်းမပြောခင်ပါဆရာအကွာဝေးလေးနည်းနည်းလေးနည်းနည်းလေးအနစ်ချုပ်ပေးလိုက်အောင်ပဲပေါ့เนาะတကယ်တည်းရဲ့အမှတ်တစ်ခုရဲ့တည်နေရာကိုသတ်မှတ်လို့ရှင်ဆရာကဒီဘက်ကို unit 100သွားတယ်ပဲထားလိုက်100 unit သွားတယ်ပေါ့เนาะအပေါ်ကြတော့ဆရာက unit 20သွားတယ်ဆိုရင်အဲ့ဒီအမှတ်လေးဒီ 100.20 ဆိုပြီးတော့မှတက်မှတ်လို့ရမှာဖြစ်တယ်ပေါ့နော် 100.20 လို့တက်မှတ်လို့ရမှာဖြစ်တယ်ဒါခက်ခဲမဟုတ်အဲ့ဒါဆိုဆရာတို့ဒီဘက်ရဲ့အလျား unit အားဖြင့်ဆိုရင်ဒီနေရာမှာဒီ20ဖြစ်မှာပေါ့လीနော်ဒါမျိုးလေးမြင်ထားလိုက်လို့ရတယ်ဆရာပို့ပြီးတော့မှနည်းနည်းလေးစဉ်းစားစီရှင်လို့ကဏန်းလေးတစ်ခုနဲ့အစားထုတ်ပြီးတော့မှပေးမယ်ပေါ့လीနော်ဆရာကဒီဘက်ကိုနေရာကို x unit သွားတယ်လို့စဉ်းစားလိုက်မယ်အပေါ်ကြတော့ဆရာက y unit စဉ်းစား y unit သွားလို့စဉ်းစားလိုက်မယ်ဆိုရင်ဆရာတို့ကိုကြိုက်တဲ့အမှတ်ကိုတည်နေရာပြောလို့ရှင် x, y နဲ့ပြောတယ်တနည်းအားဖြင့် x ရဲ့ unit နဲ့ y unit သွားထားတယ်လို့ဆိုလိုတာဖြစ်တယ်ပေါ့လीနော်ဒါဆိုရင်ဆရာတို့ပုံစံလေးလုပ်လို့ရပါပြီပုံစံလေးကတော့ဒီထက်အများကြီးပို့ပြီးတော့မှလွယ်မှာဖြစ်ပါတယ် exercise 7.1 လေးသွားရအောင exercise 7.1 ရဲ့တရားပုတ်စာရဲ့အဖြေဒီနေရာလေးတွေ Okay exercise 7.1 ကဒီလိုလေးလုပ်လိုက်မယ်နော် exercise 7.1 ကဖူးဖူးဇော်ဇော်ရဲဒါတွေကဘာလုပ်ထားလဲဆိုကိုကားလေ့ကျင့်ခန်းလုပ်လို့ရှိရင်ကျောင်းသားတွေနေရာယူပြီးတန်းစီရတယ်အဲ့ဒီတန်းစီထားတဲ့လူတွေရဲ့ဟာကိုသူကစီပြထားတာပေါ့လीနော်ဒီဘက်က1နဲ့3လေးဒီဘက်ကဒါဆိုရင်ဆရာတို့သူ့ရဲ့နေရာလိုက်တန်ဖိုးတွေတယောက်နဲ့တယောက်နဲ့ဒီလုံးဝမတူဘူးပြောသေးကြတာဒီ
နီနီဒီတက်တက်မှာရှိတယ်ဒါမျိုးတွေလိုက်ကြည့်ရမှာပေါ့ဒီနော်အဲဆိုကြီးပြားအရင်ဆုံးကြည့်ရအောင်အေးကြီးပြားရဲ့နေရာကိုသွားခြင်းရင်ဆရာတို့ဒီနေရာကနေစပြီးတော့မှရည်တွက်ရမယ်ရည်တွက်လို့ရှိရင်ကြီးပြားကိုအရင်ဆုံးလိုက်ရှာလိုက်တော့ကြီးပြားဟောင်းမှာတွေ့ပြီကြီးပြားအကြီးပြားကိုရောက်ဖို့ဆရာတို့ဒီလမ်းကြောင်းလေးတင်းနဲ့3 3ယူနစ်ဘေးကို3ယူနစ်သွားရတယ်ကြီးပြားဒီဘေးကို3ယူနစ်သွားရတယ်ပြီးလို့ရှိရင်အပေါ်ဘယ်နှယူနစ်သွားရလဲဆိုတော့3ယူနစ်4ယူနစ်3ယူနစ်ကြီးပြား unit ဒီဘေးကိုလည်း3ယူနစ်အပေါ်လည်း3ယူနစ်သွားရတာဖြစ်တဲ့အတွက်ကြောင့်မလို့3.3လို့ပြောလိုက်လို့ရှင်ပြီးသွားပြီပေါ့နော်ပုံစံအတီနေရာလေးပြီးတော့နောက်ထပ်တစ်ခုကြည့်အောင်ဆိုတူဆရာတို့ live ရှာအောင်ဆိုတူရဲ့တန်ဖိုးကဆရာတို့ဒီအပေါ်သွားတဲ့ဟာအရင်မလာအောင်နော်ဘေးသွားတဲ့ဟာပဲအရင်လာမယ်ဘေးသွားတဲ့ဟာကဆိုတူအရင်ဆုံးရှာစမ်းဆိုတူကအတွေ့ပြီဆိုတူဒီမှာဆိုတူသွားခြင်းဆိုတူစီသွားခြင်းရင်ဘေးကို3ယူနစ်4ယူနစ်ပြီးရင်အပေါ်ကိုအဲဘေးကိုသွားတာ2ယူနစ်ပေါ့နော်2ကောမှာအပေါ်3ယူနစ်4ယူနစ်3ယူနစ်4ယူနစ်ဆိုရင်ဆရာတို့စိုးသူစီရောက်ပြီအာကဘေးကအပေါ်ကကျတော့4ယူနစ်ပေါ့လीနော်အဲဒီမှာဆရာကြီးကျွန်တော်ကအပေါ်အရင်သွားခြင်းလည်းမရဘူးလားဆိုရတယ်ဒီကောင်ဆိုပြောင်းပြန်ပြီးတော့မှအာဒီရေးတာတော့ဒီတိုင်းပဲရေးပေါ့လीနော်အတိပဲအရာတော့ဘေးကို4ယူနစ်နဲ့အပေါ်4ယူနစ်နဲ့ဘေးကို2ယူနစ်သွားရင်လေစိုးသူစီရောက်မှာဖြစ်တယ်ဒါပေမဲ့ဆရာတို့ရေးတဲ့ရေးတာကတော့ဒုကောမဖောလို့ပဲရေးပေါ့လीနော်အဲ့ဒါဆိုတော့ဆရာတို့နောက်ထပ်ဒီနေရာလေးတွေလိုက်ကြည့်ကြည့်အောင်နော်ဗက်အဲ့နော်ဗက်ကငယ်နော်ဗက်ကငယ်လေးကြည့်ပြအောင်နော်ဗက်လင်းလင်းနေတဲ့မီဒီတီနေရာတို့တရှိလင်းလင်းလိုက်ရှာလင်းလင်းလေးအရင်ဆုံးရှာလင်းလင်းကပျောက်နေတယ်လင်းလင်းပျောက်နေလို့ပေါ့လင်းလင်းတူတူအတွေ့ပြီလင်းလင်းတွေ့ပြီဆရာတို့ဒီနေရာမှာလင်းလင်းတွေ့ပြီလင်းလင်းစီသွားခြင်းနဲ့ဆိုရင်တယူနဲ့နယူနဲ့သုံးယူနဲ့လေးယူနဲ့ငါးယူနဲ့ဆရာတို့ဘေးကို၅ယူနဲ့သွားရတယ်လင်းလင်းလေးကိုရောက်ဖို့၅ယူနဲ့ပြည့်တဲ့ခါကြလို့ရှင်အပေါ်ကြတဲ့နဲ့သုံးလေးအပေါ်လေးယူနဲ့ဆိုရင်လင်းလင်းစီရောက်တယ်ဒါဆိုတော့ဘေးကို၅ယူနဲ့သွားပြီးအပေါ်လေးယူနဲ့သွားတိုင်းမှာလင်းလင်းရဲ့ဒီနေရာကိုရောက်ရှိမှာဖြစ်တယ်ပေါ့လीနော်ရတူရရဲ့ဒီနေရာလေးစဉ်းစားကြည့်အောင်နောက်ထပ်တစ်ယောက်တူတူရဒါလေးဖြတ်လိုက်ပြီတူရကဘယ်မှာရှိတာတူရလိုက်ရှာဒီမှာရှိရဲတူရနော်တူရဒီနေရာကိုရောက်ဖို့ဘေးကို3ယူနဲ့2ယူနဲ့3ယူနဲ့4ယူနဲ့4ယူနဲ့သွားရဲပြီးတော့အပေါ်3ယူနဲ့2ယူနဲ့3ယူနဲ့ပေါ့နော်အဲဆိုတော့အာတူရဒီနေရာဒီ4 3ဖြစ်မှာပေါ့လीနော်ဘေးကို4ယူနဲ့အပေါ်3ယူနဲ့ပေါ့နော် 4.3 ကဲအဲ့ဒါပြီးတော့ခါကြတော့ 4.3အဲ့တော့ဆရာက 3.4 လို့ဖြင်းမအောင်ပါနော် 3.4 ဆို1 2 3 4ဆိုတော့ဒီကနေ့တွားပြီးတော့ရင်မအောင်ပါပေါ့လीနော်ရင်ရင်နဲ့တွားမအောင်ကဲနောက်တစ်ခုကကျတော့41နဲ့ဆရာတို့41ဆိုတဲ့ဒီနေရာလေးကိုဖတ်ပေးပါတဲ့41ဒီနေရာဒီ3 4 4 unit 3 unit ဆိုရွှေတိုးပေါ့နော်ရွှေတိုးစီရောက်တော့မှာဖြစ်ပါတယ်အဲ့ဆိုတော့ဒါရွှေတိုးကဲဘယ်တော့ကျနောက်တစ်ခုကနောက်တစ်ခုထပ်သွားရအောင်နောက်တစ်ခုကဆရာဘေးကို3 unit တွားပေးတဲ့เนาะဆရာဘေးကို3 unit တွားမယ်အပေါ်ဒီဟာလေးပြန်ဖြတ်လိုက်တော့မယ်เนาะဒါလေးဖြတ်လိုက်ပြီကဲဒီဟာလေးကကျတော့ဒီနေရာက15ဆိုတော့တက်အပေါ်5 unit 1 2 3 4 5ဖူးဖူးစီရောက်တော့မှာဖြစ်တယ်ပေါ့လीเนาะဖူးဖူးเนาะပြီးလို့ရှိရင်နောက်တစ်ခုကကျတော့6 unit တယ်6 unit ဆိုတော့1 2 3 4 5 6အပေါ်2 unit 1 6 unit ဆိုရင်ကြောသူစီရောက်တော့မှာဖြစ်ပါတယ်ပေါ့เนาะကြောတူပါကဲဒါဆိုငါလိုချင်တဲ့ပုံစံနံပါတ်1လေးနားလည်မလို့ထင်ပါတယ် coordinate system လေးစာပြီးတော့မှတည်နေရတတ်မှတ်တဲ့ဟာလေးပေါ့နော်ကဲပြီးတော့ချင်ကြတော့ပုံစံနံပါတ်2လေးဆရာတို့တွားကြည့်ကြအောင်ပုံစံနံပါတ်ကဆရာတို့ဒါမြေပုံတစ်ခုမှာမြို့တစ်ခုရဲ့မြေပုံကိုပြထားတာအဲ့မှာဇာတိုက်တွေရှိရယ်ကုံတိုက်တွေရှိရယ်ဘန်တွေရှိရယ်ပေါလုံးကွင်းရှိရယ်ပေါ့လीနော်အဲ့မှာစိတ်ဝင်စားဖို့ကောင်းတာတော့အမတ်တတိလေးနေပဲရှိရဆရာကဲပထမအောင်ဆိုကစားကွင်းကိုတို့ရရှာကြည့်အောင်ကစားကွင်း ED တဲ့မြည်တိတည်နေရာတွင်တရှိတနေတဲ့ကစားကွင်းအရင်ဆုံးလိုက်ရှာလိုက်မယ်ကစားကွင်းကဆရာတို့ဒီမှာရှိရပဲနော်ကစားကွင်းအဲ့ဒီမှာကစားကွင်းရှိရပါနော်အဲ့ကစားကွင်းကိုတွားဖို့ဆိုရင်ဆရာတို့ကညာဘက်ကို1 2 3 4 5 5 unit တွားရမယ်ပြီးအပေါ်1 2 3ဆိုတော့3 unit သွားရမယ်ဒါဆိုဆရာတို့ဒုတိယတည်နေရာလေးဒီ5 3ဖြစ်မှာပေါ့လीเนาะအဲဆိုတော့ဆရာတို့ဒီမှာတည်နေရာလေးရေးမယ်ဆိုတော့5.3
ဒီနေရာမှာ 5.3 ဖြစ်ပါသည်ဒါစရိယာပြင်အပြည့်ပြန်ထိုးပေးလို့ရမှာဖြစ်ပါတယ်ကဲအဲ့တော့နောက်ထပ်ဒုတိယတစ်ခုကြည့်အောင်ဒုတိယတစ်ခုကကြတော့စာကြီးတိုက်တယ်နော်စာကြီးတိုက်စာကြီးတိုက်ကိုသွားခြင်းတယ်တို့ရီစာကြီးတိုက်ကိုသွားမယ်ဘယ်လိုသွားမလဲဆိုတော့စာကြီးတိုက်ကဒီနေရာမှာအဲဘေးကို12 unit နဲ့အပေါ်ကိုအပေါ်ဆိုဒီမှာလမ်းကြည့်လိုက်နော်ဒီမှာလမ်းကြည့်လိုက်5 unit ပေါ့လीနော်အဲဆရာတို့ကဘေးကို12 unit နဲ့အပေါ်ကို5 unit သွားလို့ရှင်စာကြီးတိုက်ရောက်မှာဆိုတော့စနစ်ကောမှာ5လို့ရေးလိုက်လို့ရှင်ပုံစံကပွဲပြီးသွားပြီပေါ့လीနော်အဲပြီးလို့ရှင်နောက်ထပ်ကဘောလုံးကွင်းကိုသွားမယ်ဘောလုံးကွင်းကဘောလုံးကွင်းကဘယ်နေရာမှာရှိအောင်ဘောလုံးကွင်းအဒီနေရာမှာရှိရောဘောလုံးကွင်းကိုသွားခြင်းနဲ့ဘေးကိုဒါဆိုကြော်ပါရင်နော်7ဆိုကြော်ပါရင်7ပေါ့နော်7လမ်းနဲ့ပြီးရင်ကိုယ်ချပလိုက်တော့ကိုယ်လိုက်လို့ရှင်အပေါ်ဘက်ကိုဘယ်လောက်လဲဆိုတော့ဒီက6 unit ဒီကနေဒီက6 unit ဆိုတော့6ခွဲပေါ့အဲ့ဒါဆိုတော့ဆရာတို့ဒီဘေးက17 unit ဖြစ်တယ်ဘေးသွားတာ17 unit အပေါ်သွားတာကြတော့6ခွဲပေါ့နော်6တရမ5 6ခွဲဆိုရင်6တရမ5လို့ရေးလို့ရတယ်6နှစ်ပိုင်းတစ်ပိုင်းလို့ရေးလို့လည်းရတယ်ဆရာတို့6တရမလေးကပို့ပြီးတော့မှအဆင်ပြေအောင်ဖြစ်တဲ့ကြောင့်6ခွဲ6တရမ5လို့အဖြေထုတ်လိုက်မယ်ပေါ့လीနော်ကဲပြီးတော့နာယီစင်သွားရအောင်နာယီစင် what is နာယီစင်နာယီစင်နာယီစင်ကိုနာယီစင်ကဘယ်နာမှာရှိပါလဲနာယီစင်နာယီစင်မတွေ့ဖြစ်အတွေ့ပြီနာယီစင်အလဲတက်တက်မှာနာယီစင်ဆိုတာမြို့ရဲ့အလဲတက်တက်မှာရှိကိုးပေါ့နော်ကိုးခြေလမ်းကိုးလမ်းလျှောက်လိုက်အပေါ်ဘယ်နှလမ်းလဲဆိုတော့အပေါ်ခုနှစ်လမ်းပေါ့နော်ဒါဆိုတော့ကိုးလမ်းကိုဘေးသွားမယ်ခုနှစ်လမ်းကိုဟွာသွားမှာဖြစ်တဲ့အတွက်ကြောင့်မလို့9.7 လို့ပြောလိုက်လို့ရှိရင်ပုံစံကပွဲပြီးတော့မှဖြစ်တယ်။ကဲပြီးတော့နံပါတ် C နံပါတ် C ကကြတော့တီနေရာ E အမတ် E ရဲ့14 unit ဘေးကိုတွားလိုက်မယ်။ဆရာတို့14 unit တွားမယ်။14 unit ဆိုဒီနေရာထိရောက်ပါပြီ။14 unit ပြီးရင်အပေါ်ကကြတော့8 unit တွားပေးတယ်။အပေါ်8 unit ဆိုတော့10 1 3 4 5 6 9 10သေးကြရဲဘာပြောအားကစားယုံကိုရောက်ရှိတော့မှဖြစ်တယ်ပေါ့လေ။တော့ပြောင်းပြန်ပြန်ကြည့်ခိုင်းတာ။အားကစားယုံ။နောက်ပြီးလို့ရှိရင်နောက်ထပ်တစ်ခုကကြတော့နောက်တစ်ခုထပ်သွားရအောင်။နောက်ထပ်တစ်ခုကကြတော့6 unit ကိုညာဘက်ကိုသွား73ခွဲကိုအပေါ်တက်တယ်နော်6 unit ဆိုတော့10 3 5 6ခွဲကို6လမ်းထဲမှာ73 unit ခွဲဆိုတော့73 unit ခွဲဒီနေရာမှာတက်ခုပဲရှိတာဂုံတိုက်ပဲရှိတာပေါ့လीနော်အဲဆိုဆရာတို့အဖြေဒီဂုံတိုက်ဖြစ်မှာဖြစ်တယ်ပေါ့လीနော်ဂုံတိုက်အဲပြီးလို့ရှိရင်နောက်တစ်ခုကကျတော့73 unit ကိုသွားမယ်73 unit သွားပြီဒီနေရာရောက်ပြီပြီးတဲ့အခါကျတော့မလုပ်ရမလဲဆိုတော့6.5 unit အပေါ်ကိုသွားတယ်နော်6.5 unit ဆိုတော့6ခွဲပေါ့6ခွဲသွားလိုက်လို့ရှိရင်10 3 5 6 6ခွဲဒီဒီနေရာမှာပါရှိရလဲဆိုတက်ကတို့ရှိတာပေါ့လीเนาะဒါဆိုတော့နောက်ဆုံးငါဒီ73 6ခွဲဒီတက်ကတို့ဖြစ်ပါတယ်အဲ့ကဲဒါဆိုရင်ငါလိုချင်တဲ့ပုံစံနံပါတ်1လေးလဲပြီးွားပြီပေါ့လीเนาะကဲအဲ့ဆိုတော့ Legend Game 7.2 ဒီမှာပြီးဆုံးပါပြီနောက်တင်ကစားမှာပြန်လဲတွေ့ဆုံးကြတော့အားလုံးကျေးဇူးတင်ပါတယ်ကဲဆက်လက်ပြီးတော့မှဆရာတို့ပြန်လဲလေ့ကျင့်ခန်းလေးတွားပြီးတော့မှကြည့်ကြည့်အောင်ပါနော်ပြန်လဲလေ့ကျင့်ခန်းကတော့ဒီဆရာတို့ရဲ့ဒီတင်ထားတဲ့တင်ကန်းစာတွေကိုပြန်ပြီးတော့မှလုပ်ပေးရမယ့်ခန်းစာအခန်းလေးပါနော်ကဲဒါလေးကလည်းဒါနောက်ထပ်တစ်ပုတ်ပါပဲနော်ပြန်လဲလေ့ကျင့်ခန်းတာပြောတော့ကဲအဲ့တော့ပထမအဦးဆုံးဆရာဒီဘက်ကနေပဲကြည့်လိုက်မယ်နော်ဒီဘက်ကနေကြည့်ရင် D3 တဲ့ D3 ဆိုတဲ့နေရာမှာဘာရှိလဲတဲ့ D ဆိုတာဘယ်ဘက်မှာရှိရော10နဲ့3 D3 ကကျတော့အပေါ်က3ဆိုတော့မောင်ပြေစုံရှိရပေါ့နော် D3 ဆိုတဲ့နေရာမှာမောင်ပြေစုံဒါလေးကတားလွယ်တယ်မောင်ပြေစုံဒါလေးဖြည့်ပေးလိုက်ပေါ့နော်ဆရာကပြေစုံတာပြောမပြေစုံဖြစ် B2 တဲ့ B2 ကဘယ်မှာလဲ B2 ကမတန်တာမတန်တာကောက်ကူလိုက်ပါတော့ B2 ဒါကတော့လုံးဝမားစရာအကြောင်းတရားမရှိပါဘူးနော်မတန်တာအဲပြီးလို့ရှိရင် G4 ရယ် G4 မှာဘာလို့ရှိလဲဒီမှာ G4 ကကြတော့အပေါ်လေး unit တက်လိုက်ရင်မောင်ကျော်စိုးရှိမှာဖြစ်တယ်ပေါ့လीနော်တဲနဲ့3 D မောင်ကျော်စိုးရှိမယ် G4 မှာမောင်ကျော်စိုးကဲပြီးလို့ရှိရင် E1 မှာဘာလို့ရှိလဲတဲ့ E1 မှာရှာပေးပါအောင် E1E1 မဝင်းဝင်းရှိပါတယ် E1 မှာဟုတ်တယ်เนาะ E ရဲ့1မှာမဝင်းဝင်းဒါလေးပဲကဲပြီးလို့ရှင်နံပါတ်3နံပါတ်5ကမတ်တင်ကြီးအထိုင်ခုနီမီဒီနေရာမှာရှိတယ်သူ့ရဲ့ role လေးကျမတ်တင်ကြီးမတ်တင်ကြီးလိုက်ရှာမှာဒါကတော့နည်းနည်းအောင်နောက်တယ်မတ်တင်ကြီးကိုလိုက်ရှာလူတွေအများကြီးထဲမှာမဆရာတို့မတ်တင်ကြီးမတ်တင်ကြီးနာမည်တူတာတော့မရှိတော့ပါဘူးเนาะမတ်တင်ကြီးအာဒီမှာနောက်ဆုံးတွေ့ပြီမတ်တင်ကြီးဒီ G
ဝမ်းမှာရှိတာပေါ့လေနော်ဒီအပေါ်မှာဆရာတို့ခေါ်ခဲ့တော့ငါ G2 ညာဘက်ကိုအရင်ခေါ်တာဖြစ်တဲ့ကြောင့် G1 မှာမတ်တင်ကြီးရှိမယ်အာမတ်တင်ကြီးနေရာဒီ G1 ဖြစ်ပါတယ်အဲပြီးလို့ရှိရင်မနီနီဤထိုင်ကောဒီမီဒီနီယာရင်းရှိတဲ့နေတယ်မနီနီရဲ့ထိုင်ကောဒီမှာရှိတယ်အဲဆိုတော့ C2 မှာရှိမှာဖြစ်ပါတယ်ပေါ့လေနော် C2 2C လို့ရေးလို့မရဘူးပေါ့နော် 2C ဆိုရင်ဆရာအော်ဒါမှာပဲအဲသူစီဆိုတော့ရတော့ရတယ်ဒါပေမဲ့သူအပေါ်ကရေးထားတာ E1 ဆိုတော့ညာဘက်ကိုအရင်ယူထားတာဆိုတော့လीเนาะအဲပြီးတော့ခါကျတော့မောင်ဆိုးနိုင်ဆိုးနိုင်ဆိုးနိုင်ဘယ်ရောက်သွားတော့ဆိုးနိုင်ဒီမှာမောင်ဆိုးနိုင်ကဒီမှာရှိတယ်မောင်ဆိုးနိုင်ရဲ့နေရာသွားခြင်း F4 ဖြစ်မှာပေါ့เนาะ F4 ကဲပြီးလို့ရှိရင်ကမောင်အောင်မောင်အောင်လိုက်ရှာမယ်မောင်အောင်မောင်အောင်ဝဲမောင်အောင်တွေ့ပြီမောင်အောင်ကဒီမှာရှိရဲအဲ့ဆိုတော့ G3 မှာမောင်အောင်ရှိပါသည်ပေါ့နော် G3 ကဲဒါဆိုရင်ကလိုချင်တဲ့ပုံစံအာပြန်လည်လေ့ကျင့်ခန်းလေးပြီးပါပြီနောက်တင်ခန်းစာမှာပြန်လည်တွေ့ဆုံကြရပါအားလုံးပဲကျေးဇူးတင်ပါတယ်